ါခင်ဗျာဟုတ်ကဲ့ဒီကနေ့ကတော့ကျွန်တော်တို့နော်ဒီပြင်ဆင်မှုအတွက်အပိဓာတ်လျှောက်လဲချက်ပေးတာပါအပိဓာတ်လျှောက်လဲချက်ရဲ့သဘောသဘာဝအရာကျွန်တော်ကလျှောက်ထားသူများအတွက်ကိုယ်ပါလုံးတို့အတွက်ကျွန်တော်စပြီးတော့လျှောက်လဲချက်ပေးပါတယ်အဲ့တော့ကျွန်တော်တို့ကအယူအဆအရင်တော့ကကျွန်တော်ပြောထားပြီးသားပါတင်တော့ကလည်းအပြင်ဆင်မှုအကြောင်းပြချက်73ချက်ပေါ့ဗျာအဲ့ဒီဆက်လက်အပေါ်ကျွန်တော်အဓိကထားပေးပါတယ်စီရင်ထုတ်နေတယ်နောက်ပြီးတော့ဒီမှာထူးခြားတာကကျွန်တော်နိုင်ငံခြားစီရင်ထုတ်ကျွန်တော်တင်ပြဖို့ပြုတရားသူယူတောင်းမြတ်တရားခံပါတယ်။အိန္ဒိယစီရင်ထုတ်ရှိတယ်။စင်ကာပူစီရင်ထုတ်ရှိတယ်။အဲ့တော့တရားသူကြီးကလည်းခွင့်ပြုပါတယ်။ဘာလို့လဲကျွန်တော်ကမြတ်တရားခံတာဒါနိုင်ငံခြားစီရင်ထုတ်ရင်ဖြစ်တော်လဲပဲကျွန်တော်တို့ဒီပုံမှန်ဒီဥပဒေနဲ့ကျွန်တော်အဲ့နိုင်ငံတွေကလည်းဒီဥပဒေရရှိတယ်။အဲ့တော့ဒီမှာသူတို့ရဲ့နမူနာနဲ့သူတို့ကတော့ဘယ်လိုလုပ်ခဲ့လဲဆိုတာကိုသိစေဖို့အတွက်ကျွန်တော်တင်ပြဖို့ပြုပါတယ်တင်ပြလို့ရခံပါတယ်။အဲ့တော့ထူးခြားတာကတော့အဲ့စင်ကာပူစီရင်ထုတ်နဲ့ဟိုစီရင်ထုတ်အိန္ဒိယစီရင်ထုတ်အဲ့ဒီစီရင်ထုတ်တွေအနှစ်သာရတော့ပါလဲဆိုတော့ official secret act ဒီအစိုးရရှိဝဲချက်အဥပဒေဟာသတင်းထောက်တွေရဲ့သတင်းရယူခွင့်နဲ့ပဋိပက္ခဖြစ်ပါလေသတင်းထောက်တွေရဲ့သတိရယူခွင့်မှာကြွားမိုးတယ်ဆိုတာအဲ့လိုဆုံးဖြတ်တယ်ပြီးတော့သူအကုန်လုံးအော်ယုံကအပြစ်ပေးထားတယ်အကုန်လုံးပယ်ချဖြစ်တယ်စီရင်ထုတ်နဲ့အဲ့ဒါကိုတင်ပြရတာလက်ခံပါလေအဲ့တော့အဲ့ဆက်သုံးခုကိုကျွန်တော်အသေးစိတ်တင်တယ်ဆက်သုံးခုမှာအထူးဖြင့်6ခုကိုကျွန်တော်အသေးစိတ်တင်ပါတယ်နော်တင်ပြီးတော့ကျန်တာလေးကိုလည်းကျွန်တော်အကြံပြုပြောပြပါအဲ့ဒါပြီးတော့မှဥပဒေအရရှိဥပဒေအရရှိကလည်းကျွန်တော်မေးရှိပါဥကုကုမောင်းကြတာကအဲ့တော့တစ်ဖက်ကဥပဒေအရရှိကရှင်းနေကြရောပြလိုက်ပါဆိုရတဲ့ရှင်းဥပဒေအရရှိကိုကျွန်တော်အခုပြန်ပြီးတော့ခြေပါတယ်ရှိပါတယ်နော်ခြေပါပြီးတော့အရင်ဘယ်အချက်ဘယ်အချက်ဒီပေါ့လေအဲ့ဒါဒီအရကိုကျွန်တော်ပြောတာအဲ့ပါဘူးဒီပြောနော်အဲ့ဒါလူပြီးတော့ကျွန်တော်ဘက်ကနေပြန်ပြီးတော့အဲ့ဒီအချက်တွေလူပြောသူရှင်းပြထားတဲ့အချက်တွေမှာတော့ကျွန်တော်ကရှောက်ရေးသားရှောက်လိုက်တယ်ပါပြီးလားကျွန်တော်မပြောပြတယ်အဲ့တော့ကျွန်တော်ကအဲ့ဒါထပ်ပြီးတော့ကျွန်တော်သူ့ကိုပြန်ပြီးတော့ရှင်းပြပါတယ်အဲ့ဒီဒီအချက်ကဒါပါပဲနော်အဲ့တော့ကျွန်တော်ကရှောက်လိုက်ချက်ပေးတယ်သူကပြန်ပြီးတော့ခြေပါတယ်ကျွန်တော်ကပြန်ပြီးတော့ရှင်းတယ်ဘယ်လိုမလုပ်ပါဘူးဘယ်လိုမလုပ်ဘူးအဲ့ဒီမှာထူးကြရတာအဲ့နိုင်ငံခြားစီရင်ထုတ်တချို့ကိုကျွန်တော်တင်ပြတိုင်းတယ်ကျန်တဲ့ကျန်တာတွေလည်းကျွန်တော်ဥပဒေထောက်ထားနေတယ်တို့များပြပြပါတယ်အဲ့တော့အဲ့ဒီဥစ္စာကတော့ကျွန်တော်ဒီလျှောက်လဲချက်နဲ့ပတ်သက်လို့ကတော့လိုအပ်ရင်လိုအပ်တယ်လို့ကျွန်တော်တို့ဟောလို့ရပါတယ်ရှည်လျားတယ်ဗျာ26မြန်လာရှိတယ်ဟိုတော်တော်လက်ကြပါတယ်တရားသူကြီးကိုယ်တိုင်ကအားအချာခဏနားရနားပါချွေးနေထွက်နေလို့ဆိုတာတရားသူကကျွန်တော်ကနာလောက်တယ်စတိတ်ပြောတာအဲ့တော့အဲ့ဒီရှည်တဲ့ဥစ္စာကိုကျွန်တော်လိုအပ်မယ်ဆိုလို့ရှိရင်ကျွန်တော်ပေးနိုင်ပါတယ်နော်အဲ့ဒါလျှောက်လဲချက်အဲ့လိုပေးပါတယ်ပြီးတဲ့အခါကျတော့ဟောတော့အမိန့်ချမှာတော့ဘယ်နေလဲဒီသေးဘောလေ costless မှာပေါ်လာပါလိမ့်မယ်ချာနော်ကြာဒီကနောက်ဆုံးအယူခံလားခင်ဗျနောက်ဆုံးဆိုတာတဲ့ဟိုဘောအယူခံတစ်ခုအနေနဲ့တရားလွတ်တော်ကျိုးအမြင့်ဆုံးကိုရောက်လာတာပေါ့ဒါပေမဲ့အမြင့်ဆုံးတရားလွတ်တော်ကျိုးမှာအဆင့်ဆင့်တွေတော့ရှိတာပေါ့နော်ဒါပေမဲ့ဒါကဘလို့ဖြစ်မယ်ဆိုတာကျွန်တော်ပြောနေပါဟောဘလောက်မျောလင်းလို့ရလဲခင်ဗျမျောလင်းတယ်ဆိုတာကျွန်တော်တို့ကတော့ဥပဒေနဲ့အညီနောက်တစ်ခါဒီလူလလခွင်နဲ့သတင်းလလခွင်တို့ရဲ့အမြင်အရဆိုလို့ရှိရင်တော့တော်တော်ကြီးမျောလင်းတာပါဗျာ။အဆုံးစွန်ပြောလင်းတယ်။ဒါပေမဲ့ဖြစ်မယ်မဖြစ်ဘူးဆိုတာဒါအရင်တော့ကလည်းကျွန်တော်ကအဆုံးစွန်ပြောလင်းတာပဲ။အောက်ရုံးခဲ့ရအဆုံးစွန်မျောလင်းဒါမျောလင်းတယ်ဖြစ်မှာတော့ရှိတာပါနော်။အဲ့တော့ဘိုးကျောင်းဆန်းပြောလို့ပဲကျွန်တော်တို့ကအကောင်းဆုံးမျောလင်းမှာပါဗျာ။အဆုံးစွန်အတွက်လည်းပြင်ဆင်မှာပါဗျာ။ဒါပါပဲ။အဲ့တော့